ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အားဖြင့်အတူတူကဆင်ခြင်ခွန်အားယူဖို့ရန်အတွက်ကောရိန္သုဩဝါဒစာပထမဆုံးအခန်းကြီး9အပိုင်ငယ်9မှာရှိသင်တို့သည်တဆေးမဲ့ဖြစ်သည်နှင့်အညီအသက်သောမုန်စိမ်ဖြစ်မည်အကြောင်းဟောင်းသောတဆေးကိုတုတ်သင်ပယ်ရှင်းကြလောအကြောင်းမူကားခရစ်တော်သည်ဟူသောငါတို့ပတ်သက်ခါတိုးတငယ်သည်ငါတို့အဖို့ရစ်ပူစောရာဖြစ်၏ထို့ကြောင့်ဟောင်းသောတဆေးစိုးညင်မိုင်မဲခြင်းတဆေးတို့ကိုပြစ်ပယ်၍တဆေးမဲ့မုန်တီးဟူသောကြည်ပြူခြင်းတစ္ဆာဆောင်ခြင်းနှင့်ပွဲခံကြကုန်အံဂျွန်ဒီနိုကဘတ်တော်ကတော့ဤတရားလူမျိုးတွေတမဟောင်းမှာကျင်ပခဲ့တဲ့တဆေးမဲ့မုန်ပွဲနဲ့ရှင်တွဲပြီးတော့နိုင်ရှင်ပြီးတော့ဖော်ပြတဲ့ကြံပိုက်ဖြစ်ပါတယ်ဤတရားလူမျိုးတွေကတမဟောင်းမှာတဆေးမဲ့မုန်ပွဲကိုကျင်ပတယ်ဘယ်အချိန်မှာကျင်ပလဲဆိုရင်တော့ပတ်သက်ခါပွဲကျင်ပတဲ့နေ့ရက်စပြီးတော့ခုနှစ်ရက်ထိသူတို့ကအဲ့တဆေးမဲ့မုန်ပွဲကိုကျင်ပရပါတယ်ဘလို့ကျင်ပလဲဆိုရင်တော့သူတို့အိမ်ထဲကနေတဆေးတွေအားလုံးကိုဖယ်ရှားပစ်ကြတယ်တဆေးမပါတဲ့မုန်ကိုပဲသူတို့ကအဲ့ဒီခုနှစ်ရက်လုံးလုံးစားသုံးရတယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်အဲ့ဒီဤတရားလူမျိုးတွေကျင်ပတဲ့တဆေးမဲ့မုန်ပွဲတော်ကိုအစုမပွဲလို့လည်းခေါ်ပါလေ။သခင်ခရစ်တော်ကပတ်သက်ခါတိုးငယ်ခဲ့သောကျွန်တော်တို့ဖို့လဝါကတိုင်မှာရစ်ကောင်ဖြစ်အသေခံပါလေ။ဒါကြောင့်မို့အဲ့ပတ်သက်ခါတိုးငယ်သည်ဟူသောခရစ်တော်ကိုယုံကြည်လိုက်တဲ့နေ့ရက်စပြီးတော့ကျွန်တော်တို့ကအသက်တာအသေဖြစ်သွားပြီ။ဒါကဝိညာဉ်ရာရဲ့အစဖြစ်ပါလေ။တဆင်းမဲ့မှုဆိုဒီမှာကျွန်တော်ဝိညာဉ်ရာကိုစတင်တဲ့အခါမှာအသက်သောအသက်တာနဲ့စတင်ခြေလှမ်းမှုအတွက်ဖခင်သခင်ကဖော်ပြခြင်းဖြစ်ပါလေ။ဝိညာဉ်ရေးအနတ္တိပဲရတဆေးမဲ့ခြင်းဆိုဒီမှာကျွန်တော်တို့ကအပြစ်ကနေကင်းသွားပြီစိုးညင်မိုင်မဲခြင်းတွေဟောင်းနှွမ်းခြင်းတွေကျွန်တော်တို့ရဲ့ဇာတိတဘောတွေအားလုံးကဖယ်ရှားပစ်လိုက်ပြီဒါကြောင့်မို့ဣသရေလလူမျိုးတွေရဲ့အိမ်ထဲကနေဟောင်းတဲ့တဆေးကိုဖယ်ရှားပစ်ပါလို့ဘုရားသခင်ကဒီပွဲတော်မှာဖော်ပြပါတယ်ဒါကြောင့်မို့ကျွန်တော်တို့ရဲ့အသက်တာထဲမှာလည်းဟောင်းသောတဆေးစိုးညင်မိုင်မဲခြင်းတဆေးကိုပြစ်ပယ်ပြီးတော့တဲ့တဆေးမဲ့မုန်ဒီဟူသောကြည်ပြူခြင်းတစ္ဆာဆောင်ခြင်းနဲ့ကျွန်တော်ကအသက်ရှင်ဖို့ရန်အတွက်တမန်ကျမ်းစာမှာဖော်ပြပါတယ်။ဤတရားလူမျိုးတွေကပတ်သက်ခါတိုးစားတဲ့အခါမှာပတ်သက်ခါတိုးရဲ့အသားရဲ့ခါသီးတဲ့ဟင်းသီးဟင်းရွက်တွေရဲ့တဆေးမဲ့မုန်ရဲ့သူတို့ကစားကြပါတယ်။ခါသီးတဲ့ဟင်းသီးဟင်းရွက်ကတော့အေဂုတုပြည်မှာခါသီးတဲ့ဘဝကိုပြန်ပြီးတော့ဖော်ညွှန်းခြင်းဖြစ်ပါတယ်။တဆေးမဲ့မုန်ကတော့အသက်တာကိုအသက်နဲ့ဒီခါသီးခြင်းတွေကနေလွတ်မြောက်သွားပြီးအသက်တာအသက်နဲ့စတင်ပြီးဘဝတတမှာခါသီးခြင်းမရှိတော့ဘူး။ဖယားသခင်ရဲ့ချိုမြင့်ခြင်းနဲ့ဖယားရဲ့ကောင်းကြီးမင်္ဂလာနဲ့အသက်တာအသက်ကိုစတင်ပြီးဆိုတဲ့သဘောကိုပုံဆောင်ပါလေ။တဆေးဆိုတာအပြစ်ရဲ့သင်္ကေတဖြစ်ပြီးတော့ကျွန်တော်တို့သခင်ရှုကိုယုံကြည်တဲ့အချိန်အစပြီးတော့ထာဝရသက်ရတဲ့အချိန်အစပြီးတော့အဲ့ဒီအပြစ်ဆိုတဲ့အရာတွေအားလုံးကဖယ်ရှားသွားပြီ။ယေရှုကလက်ဝါးကလိုက်မှာကျွန်တော်အပြစ်တွေအားလုံးကိုဖယ်ရှားပေးလိုက်ပြီ။ဒါကြောင့်မို့ကျွန်တော်တို့ကလည်းမိမိအသက်တာကအပြစ်ကင်းသွားပြီဖြစ်တဲ့ကြောင့်ကိုယ့်ရဲ့အသက်တာထဲမှာအဲ့ဒီအပြစ်သားကဲသို့ဆက်အသက်မရှင်တော့ဘဲနဲ့တန်ရှင်းစွာနဲ့ဖယားသခင်၌လူသစ်ဖြစ်ပြီးတော့ဝိညာဉ်ရေးရာအစမှအဆုံးဖယားရဲ့နှုတ်ကပတ်တော်နဲ့အသက်ရှင်ဖို့ဖြစ်ပါတယ်။ပတ်သက်ခါပွဲရဲ့အဓိပ္ပာယ်ကဣသရေလလူမျိုးတွေရဲ့အိမ်တကားဘဝမှာတိုးငယ်ရဲ့အသွေးကိုတုတ်ထားခြင်းအပြင်သားဦးကိုတက်ခြင်းရဲ့ဘေးကသူတို့ရဲ့အိမ်ကိုကျော်သွားတယ် pass over ကျွန်တော်တို့ရဲ့အသက်တာထဲမှာလည်းကျွန်တော်အပြစ်ကြောင့်အပင်ငဲကိုသွားရမှာဖြစ်ပါတယ်။ဒါပေမဲ့သခင်ရှုခိုးတော်ဖျားကိုယုံကြည်ခြင်းအပြင်ယေရှုခိုးတော်ဖျားသည်ကျွန်တော်တို့အပြစ်တွေအားလုံးကိုလက်ဝါးကတိုင်မှာကိုးစားယူဆောင်သွားတယ်။ဒါကြောင့်မို့ကျွန်တော်တို့ကအပြစ်ရဲ့စီရင်ခြင်းကိုမခံရတော့ဘူး။ဘသူကစီရင်ခြင်းခံသွားလဲဆိုရင်တော့သခင်ရှုကလက်ဝါးကတိုင်မှာစီရင်ခြင်းကိုခံသွားတယ်။ကျွန်တော်တို့အသက်တာက pass over လွန်မြောက်သွားတယ်။အပြစ်တရားရဲ့စီရင်ခြင်းကနေလွန်မြောက်သွားတယ်။အပြစ်ရှိတဲ့သူကအပင်ငဲကိုသွားရမှာဖြစ်ပါတယ်။ကျွန်တော်တို့အပြစ်တွေအားလုံးကိုယေရှုကလက်ဝါးကတိုင်မှာယူဆောင်သွားတဲ့အတွက်ကြောင့်ကျွန်တော်တို့ကအပြစ်ကြောင့်ငဲသွားစရာမလိုတော့ဘူး။ဒါဆိုအပြစ်ကနေကင်းသွားတယ်။အပြစ်ကင်းသွားတဲ့လူရဲ့အသက်တာမှာအပြစ်သားကဲသို့ဆက်အသက်မရှင်တော့ဘဲနဲ့ဖခင်ရဲ့သားသမီးကဲသို့တန်ရှင်းခြင်းနဲ့ဖခင်သခင်နှစ်သက်ခြင်းနဲ့တဆေးမဲ့မုန်တီးဟူသောကြည်ပြူခြင်းတစ္ဆာဆောင်ခြင်းနဲ့အသက်ရှင်ဖို့ရန်အတွက်ဖခင်သခင်ကဖော်ပြခြင်းဖြစ်ပါတယ်။ဒါကြောင့်မို့ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး9အပိုင်ငယ်7မှာလူမြည်သည်ကခရစ်တော်၌ရှိလျှင်အသစ်ပြုပြင်သောတရားဖြစ်၏။ဟောင်းသောယာတို့သည်ပြောင်းလဲ၍ခတ်သိမ်းသောယာတို့သည်အသစ်ဖြစ်ကြပြီလို့ဖော်ပြပါတယ်။ကျွန်တော်ကခရစ်တော်၌ရှိတဲ့အခါမှာသခင်ခရစ်တော်အထဲမှာရောက်သွားတဲ့အခါမှာကျွန်တော်ကအသစ်ပြုပြင်သောတရားဖြစ်သွားတယ်။ဟောင်းတဲ့ယာတွေအားလုံးပြောင်းလဲသွားတယ်။ခတ်သိမ်းသောယာကအသစ်ဖြစ်သွားတယ်။သခင်ရှုကိုမယုံကြည်ခင်ကကျွန်တော်ကအပြစ်သားဖြစ်ပါတယ်။သခင်ရှုကိုယုံကြည်တဲ့အချိန်အစပြီးတော့ကျွန်တော်ကဖယားသားဖြစ်သွားတယ်။သခင်ရှုကိုမယုံကြည်ခင်ကကျွန်တော်ကဇာတိလူဖြစ်တယ်။
သခင်ရှုကိုယုံကြည်ပြီးတဲ့အချိန်အစပြီးတော့ကျွန်တော်ကဝိညာဉ်လူဖြစ်သွားပြီ။သခင်ရှုကိုမယုံကြည်ခင်ကကျွန်တော်ကချိန်ချင်းအမင်္ဂလာအောက်မှာရှိနေပါတယ်။သခင်ရှုကိုယုံကြည်ပြီးတဲ့အချိန်အစပြီးတော့ကျွန်တော်ကကောင်းကြီးမင်္ဂလာအောက်ကိုရောက်သွားပြီ။ကောင်းကြီးမင်္ဂလာကိုခံအပ်တော်သူတွေဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်တို့ကဖယားသားဖြစ်အောင်ကြိုးစားလုပ်ယူလို့မရပါဘူး။ကျွန်တော်တို့ကဝိညာဉ်လူဖြစ်အောင်ဖြောင့်မတ်တော်သူဖြစ်အောင်ကြိုးစားလုပ်ယူလို့မရပါဘူး။ကျွန်တော်တို့ကချိန်ချင်းအောက်ကနေလွတ်မြောက်ဖို့ကြိုးစားလို့မရပါဘူး။သခင်ရှုခရစ်တော်ဘုရားကချိန်ချင်းအောက်ကနေလွတ်မြောက်အောင်လှုပ်ပေးတာဖြစ်တယ်။ကောင်းကြီးမင်္ဂလာခံအပ်တော်သူဖြစ်အောင်သခင်ဘုရားကလှုပ်ပေးတာဖြစ်ပါတယ်။တို့ရတွင်သင်ကဆက်ပြီးတော့တဆေးမဲမုံကဲ့သို့ဘဝအတ္တတာထဲမှာတန်ရှင်သောအတ္တတာနဲ့ဘုရားသခင်နှစ်သက်သောအတ္တတာနဲ့လူသစ်တရဝါသစ်ကဲ့သို့ဆက်ပြီးတော့အသက်ရှင်ဖို့လိုအပ်ပါတယ်။အဲ့ဒီလိုအသက်ရှင်နိုင်ဖို့ရန်အတွက်လည်းတန်ရှင်သောဝိညာဉ်တော်ဘုရားကိုကျွန်တော်အထက်မှာထည့်ပေးထားတယ်။ဒါကြောင့်မို့နေ့ရက်စင်တိုင်းမှာတန်ရှင်သောဝိညာဉ်တော်ကိုအမိပြုပြီးတော့ဘုရားသခင်ပြင်ဆင်တဲ့အတိုင်းဘုရားသားသမီးကဲ့သို့ဖြောင့်မတ်တော်သူကဲ့သို့အသက်သောအသက်တာနဲ့အသက်ရှင်နိုင်သောသူများဖြစ်စေဖို့ဝိင္ကပါလေ။အားလုံးပေါ်မှာဘုရားရှင်ကောင်းကြီးပေးပါစေ။